မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့မှုံဝါးနေတဲ့ဓာတ်ပုံတစ်ပုံကိုကြည်အောင်ပြန်လုပ်တဲ့နီလန်လေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့မှုံဝါးနေတဲ့ဓာတ်ပုံတွေကိုကြည်အောင်ပြုလုပ်ရတဲ့အခါမျိုးမှာကျွန်တော်တို့အရန်ကိုအခက်အခဲဖြစ်ပါတယ်เนาะဒါပေမဲ့ကျွန်တော်တို့ပြုလုပ်လို့ရတဲ့နီလန်တွေကကျွန်တော်တို့အများကြီးပဲရှိတယ်အဲ့ဒီကနေပြီးတော့မှကျွန်တော်ကတော့အလွယ်ကူဆုံးပြုလုပ်လို့ရနိုင်တဲ့နီလန်လေးတစ်ခုကိုကျွန်တော်ကမျှဝေပေးသွားမှာဖြစ်ပါတယ်ဒါကကျွန်တော်တို့ website လေးတစ်ခုကနေပြီးတော့မှတိုက်ရိုက်ကျွန်တော်တို့ compile လုပ်ပြီးတော့မှယူသုံးတာပေါ့နော်တိုက်ရိုက်ကျွန်တော်တို့အပြောင်းအလဲပြုလုပ်ပြီးတော့မှယူသုံးတဲ့နီလန်လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒီ website လေးတွေကိုကျွန်တော်တို့သွားပြီးတော့အရင်ဆုံးဝင်ပေးရမှာဖြစ်ပါတယ်ဒါကြောင့်ကိုယ့်ရဲ့ computer မှာကျွန်တော်တို့ internet ချိတ်ပေးထားဖို့လိုတယ် internet သုံးတဲ့ browser တစ်ခုခုကိုကျွန်တော်တို့ဖွင့်ပေးဖို့လိုတယ်အဲ့တော့ကိုယ့် computer ထဲမှာကျွန်တော်တို့ Google Chrome ပဲသုံးတော့ Firefox ပဲသုံးတော့ကျွန်တော်တို့ကိုကြိုက်နေတဲ့ internet browser တစ်ခုခုကိုကျွန်တော်တို့သုံးလို့ရတယ်အခုဒီမှာတော့ကျွန်တော်ကအလွယ်တကူပြပေးသွားမှာဖြစ်တဲ့အတွက် Firefox browser လေးကိုကျွန်တော်တို့အသုံးပြုလိုက်မယ်အဲ့တော့ကျွန်တော်တို့ internet browser တစ်ခုကျွန်တော်တို့ဖွင့်ပြီးသွားပြီဆိုရင်ဒီထဲမှာကျွန်တော်တို့ပြုလုပ်မှာကမှုံဝါးနေတဲ့ဓာတ်ပုံတွေကိုကြည်အောင်ပြုလုပ်လို့ရတဲ့ website link လေးတွေကိုကျွန်တော်တို့ဝင်ပေးမှာဖြစ်တဲ့အတွက် search bar လေးမှာအဲ့ဒီ website နာမည်လေးကိုကျွန်တော်တို့ရေးထည့်မှာဖြစ်ပါတယ်အဲ့တော့အဲ့ဒီရဲ့ website နာမည်လေးကကျွန်တော်တို့ code forma ဆိုတဲ့ website လေးဖြစ်ပါတယ်CODFORME ကုတ် forma ဆိုပြီးတော့မှကျွန်တော်တို့ search bar လေးမှာရိုက်လိုက်ပါမယ် enter လေးခေါက်လိုက်ပါမယ်enter လေးခေါက်လိုက်လို့ဆိုရင်ကျွန်တော်တို့ဒီအပေါ်ဆုံးမှာကုတ် forma runway and API on replicate ဆိုတဲ့ကျွန်တော်တို့ website link လေးတွေ့ရတယ်အဲ့တော့အဲ့ဒီရဲ့ကျွန်တော်တို့ဒီ website link လေးတွေကိုကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါမယ်ကလစ်နှိပ်ပြီးတော့ကျွန်တော်တို့ဝင်လိုက်မယ်เนาะဒါကတော့ကျွန်တော်တို့မှုံဝါးနေတဲ့ဓာတ်ပုံတွေကိုကိုယ်တိုင်ပြန်ပြီးတော့မှ edit ပြုလုပ်တာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ website link လေးကနေပြီးတော့မှုံဝါးနေတဲ့ဓာတ်ပုံတွေကိုကြည်တဲ့ပုံအဖြစ်ကျွန်တော်တို့အလွယ်တကူပြောင်းလဲပြီးတော့မှယူသုံးလို့ရတဲ့နီလန်လေးဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့အလွယ်တကူယူသုံးလို့ရတဲ့ဒီ website လေးပေါ့เนาะဒါလေးကကျွန်တော်တို့ဒီတော်တော်များများလဲသိပြီးသားလေးလဲဖြစ်နေလိမ့်မယ်တကယ်လို့မသိသေးဘူးဆိုရင်လဲကျွန်တော်တို့ဒီသင်ခန်းစာလေးအတိုင်းပဲကျွန်တော်တို့လိုက်ပြီးတော့လေ့ကျင့်လို့ရတယ်အဲ့တော့ तू ကဒီမှာ code forma ဆိုတဲ့ website လေးတွေကိုဝင်လိုက်လို့ဆိုရင် तू ကဒီမှာနမူနာလေးတွေပြပေးထားတယ်အဲ့တော့ဒီဘက်ကလိုမျိုးကျွန်တော်တို့မှုံဝါးနေတဲ့ဓာတ်ပုံတွေကိုတဲ့အခုလိုမျိုးကျွန်တော်တို့ပုံကြည်လင်ပြသမှုအားကောင်းတဲ့ပုံလေးတွေအနေနဲ့ပြန်ပြီးတော့ပြောင်းလဲလို့ရတယ်တဲ့အောက်မှာလဲဒီမှာ example အနေနဲ့ကျွန်တော်တို့ तू ပြောင်းလဲထားတဲ့ပုံလေးတွေကိုဒီမှာ तू ကပြပေးထားတယ်အဲ့တော့ဒီ website လေးကကျွန်တော်တို့အတွက်ရန်အဆင်ပြေလိမ့်မယ်အဲ့တော့ဒါလေးကိုကျွန်တော်တို့သုံးဖို့ရအတွက်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိနေတဲ့မှုံဝါးနေတဲ့ဓာတ်ပုံတစ်ပုံလောက်ကိုကျွန်တော်တို့ထည့်ပြီးတော့မှဒီပြောင်းလဲကြည့်မယ်အဲ့တော့ဘယ်နေရာလေးကနေပြောင်းလဲပေးရမလဲဆိုရင်ဒီအောက်မှာကျွန်တော်တို့ draw a file or click to slash ဆိုတာလေးကျွန်တော်တို့ရှိတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ click တစ်ချက်နှိပ်ပြီးတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့မှုံဝါးနေတဲ့ဓာတ်ပုံတွေကိုကျွန်တော်တို့ပြောင်းလဲကြည့်လို့ရတယ်ပေါ့နော်အဲ့တော့အခုဒီနေရာလေးမှာကျွန်တော်ကတစ်ချက်ပြောစရာရှိတာကအခုမှကျွန်တော်တို့ဒီရဲ့ code forma ဆိုတဲ့ website တွေကိုစပြီးတော့ဝင်တာဆိုရင်သူ့ရဲ့ website ထဲမှာကျွန်တော်တို့ login ဝင်ပေးရပါမယ် sign in ဝင်ပေးရမယ်ပေါ့နော်ကိုယ့်ရဲ့ Gmail account နဲ့ sign in ဝင်ပေးမှဒီနေရာလေးကို click တစ်ချက်နှိပ်လို့ကျွန်တော်တို့ရမှာဖြစ်ပါတယ်အခုဒီနေရာလေးကို click တစ်ချက်နှိပ်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာကိုယ့် computer ထဲမှာရှိတဲ့ဓာတ်ပုံလေးတွေကျွန်တော်တို့ထွက်လာမှာတကယ်လို့ဒီရဲ့ website ထဲမှာကျွန်တော်တို့က Gmail account login မဝင်ရသေးဘူးဆိုရင်ဒီနေရာမှာကျွန်တော်တို့ click နှိပ်လို့ရမှာမဟုတ်ဘူးเนาะဒါလေးကိုတော့ကျွန်တော်တို့တစ်ချက်သတိထားပေးပါမယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ကဒီအောက်လေးကိုနည်းနည်းလေးဆွဲလိုက်ရင်သူကဒီနေရာလေးမှာကျွန်တော်တို့ sign in ဆိုပြီးတွေ့ရလိမ့်မယ်အဲ့တော့ဒီနားလေးကကျွန်တော်တို့ sign in ဆိုတာလေးကိုအရင်ဆုံးဝင်လိုက်မယ်เนาะဝင်ပြီးသွားပြီဆိုမှကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့မှုံဝါးနေတဲ့ဓာတ်ပုံတွေကိုပြုပြင်ချင်တာဖြစ်တဲ့အတွက်အခုဒီမှာ draw a file or click to select ဆိုတဲ့နေရာလေးမှာကလစ်လေးတစ်ချက်နှိပ်လိုက်မယ်ပြီးရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့မှုံဝါးနေတဲ့ဓာတ်ပုံလေးတွေကိုကျွန်တော်တို့ပြုပြင်ကြည့်မယ်အဲ့တော့ဟုတ်ပြီကျွန်တော်ပထမဆုံးအနေနဲ့ဒီပုံလေးကိုကျွန်တော်တို့ကလစ်တစ်ချက်နှိပ်မယ် open ဆိုပြီးတော့မှဖွင့်လိုက်ပါမယ်ဖွင့်လိုက်တဲ့အခါမှာအခုလက်ရှိအနေထားအရကျွန်တော်ရဲ့ကွန်ပျူတာထဲမှာအခုဒီရဲ့ပုံလေးကကျွန်တော်တို့မှုံဝါးနေတယ်ပေါ့နော်အဲ့တော့ဒီပုံလေးကိုကျွန်တော်တို့ကကြည်လင်ပြသမှုအားကောင်းတဲ့ပုံလေးရတာဟုတ်မဟုတ်ကျွန်တော်တို့စမ်းကြည့်မှာဖြစ်တယ်အဲ့တော့ဒီပုံလေးကိုကလစ်ဒီဖွင့်ပြီးထားပြီးဆိုမှဒီအောက်လေးမှာကျွန်တော်တို့ submit ဆိုတာလေးပြုလုပ်ကြည့်လိုက်မယ် submit ဆိုတာလေးပြုလုပ်လိုက်တဲ့အခါမှာဒီဘက်ဘေးမှာကျွန်တော်တို့ LOD file ဆိုပြီးတော့မှသူကဒီပုံလေးကိုသူပြုပြင်ပေးနေလိမ့်မယ်ပေါ့နော်ဒါလေးကကျွန်တော်တို့ဘာမှပြုလုပ်เสียမလို့တော့ဘူးကျွန်တော်တို့ internet line မကောင်းရင်တော့နည်းနည်းလေးကျွန်တော်တို့ကြာကောင်းကြာနိုင်တယ်ပေါ့နော်ဒါလေးကိုကျွန်တော်တို့ခဏလေးစောင့်ပေးရမယ်
သူ့ဘာသာလိုကျွန်တော်တို့ကြည်လင်ပြတ်သားမှုပုံလေးတပုံဖြစ်အောင်သူ့လိုကျွန်တော်တို့ဖန်တီးပေးသွားမှာပါเนาะကိုယ်တိုင်ပြုလုပ်တာတော့မဟုတ်ဘူးသူတို့ရဲ့ကျွန်တော်တို့ website ကနေပြီးတော့မှ AI နည်းပညာတွေနဲ့ပေါင်းစပ်ပြီးတော့ဒါသူ့လိုကျွန်တော်တို့ပြောင်းလဲတဲ့ website လေးဖြစ်ပါတယ်တခြားကျွန်တော်တို့ပြောင်းလဲလို့ရတဲ့နီလန်လေးတွေလည်းကျွန်တော်တို့ရှိတယ်เนาะကျွန်တော်တို့ Redmi Nilo software လေးနဲ့ကျွန်တော်တို့ပြောင်းလဲတာမျိုးတွေရှိတယ် Photoshop နဲ့ပြန်ပြီးတော့အသေးစိတ် detail edit ပြုလုပ်တာမျိုးတွေရှိတယ်ပေါ့အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့တစ်ချက်ကြည့်လိုက်တဲ့အခါမှာသူက input နဲ့ output ဆိုပြီးတော့နှစ်ခုပြပေးသွားတယ်ပေါ့ဒီမှာကျွန်တော်တို့လက်ရှိအနေထားအရကိုယ်ကွန်ပျူတာထဲမှာရှိတဲ့ထည့်ထားတဲ့ပုံလေးကလုံးဝမှုံဝါးနေတယ်အဲ့တော့ဒီဘက်မှာပြန်ပြီးတော့ website လေးကနေတစ်စင်ပြောင်းလဲလိုက်တဲ့အခါမှာပုံကတော်တော်ကိုကျွန်တော်တို့အကြည့်လင်းပြတ်သားမှုအားကောင်းတာကိုတွေ့ရတယ်အဲ့တော့ဒီပုံလေးကိုကအဆင်ပြေတဲ့ကိုယ့်ရဲ့စိတ်တိုင်းကြဖြစ်ပြီးယူပြီးတော့သုံးချင်ပါတယ်ဆိုရင်တော့ကျွန်တော်တို့ဒီအောက်လေးမှာဆွဲလိုက်လို့ဆိုရင် download ဆိုတာလေးရှိတယ်အဲ့တော့ဒီက download ဆိုတာလေးကိုနှိပ်ပြီးတော့မှကျွန်တော်တို့ကြည်လင်ပြတ်သားမှုအားကောင်းတဲ့ပုံလေးတွေကိုအလွယ်တကူယူသုံးလို့ရမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီအခုဒီပုံလေးကတော့ကျွန်တော်တို့အဆင်ပြေသွားပြီနောက်ထပ်ပုံလေးတွေကျွန်တော်တို့ဆက်ပြီးတော့ခေါ်ခြင်းသေးထပ်ပြီးတော့ပြုပြင်ခြင်းလေးတွေဆိုလည်းရတယ်ဒီနေရာလေးမှာကျွန်တော်တို့ကလစ်တစ်ချက်နှိပ်မယ်ဒီတစ်ခါကကျွန်တော်တို့ဒီမှာပုံလေးတစ်ပုံလောက်ထပ်ပြီးတော့မှထည့်ကြည့်လိုက်မယ်ခုဒီထဲကနေပြီးတော့ကျွန်တော်တို့တစ်ချက်ရှာထည့်ကြည့်လိုက်ပါမယ်အခုဒီမှာဒီပုံလေးထည့်လိုက်မယ်เนาะသူ့ကိုကလစ်တစ်ချက်ပေးမယ် open ဆိုပြီးတော့နှိပ်လိုက်ပါမယ်နှိပ်လိုက်တဲ့အခါမှာအခုဒီဘက်ဘေးမှာရှိတဲ့ပုံလေးကကျွန်တော်တို့ဒီနည်းနည်းလေးကျွန်တော်တို့မှုံဝါးနေတာမျိုးတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့တော့ဒီပုံလေးကိုကျွန်တော်တို့ကကြည်လင်ပြတ်သားမှုအကောင်းပြုလုပ်ချင်တာဖြစ်တဲ့အတွက်အောက်မှာကျွန်တော်တို့ submit ဆိုတာလေးပြုလုပ်ပေးလိုက်မယ်submit ဆိုတာလေးပြုလုပ်ပေးလိုက်လို့ဆိုရင်ကျွန်တော်တို့ဒီဘက်မှာကျွန်တော်တို့တစ်ချက်ကြည့်စောင့်ကြည့်လိုက်ပါမယ်ကိုဒီမှာเนาะဒီနေရာလေးမှာကျွန်တော်တို့ဘာမှပြုလုပ်เสียရမလို့သူပြောင်းလဲပေးတာလေးကိုကျွန်တော်တို့ထိုင်ဆောင်လိုက်ရုံပါပဲအဲ့တော့အခုဒီဘက်ဘေးမှာဆိုကျွန်တော်တို့ပုံကလုံးဝကြည့်လိုက်မယ်တော်တော်ကိုကျွန်တော်တို့ကြည်လင်ပြတ်သားမှုလေးအားကောင်းပြီးတော့ချောမိုးနေတာလေးကိုကျွန်တော်တို့တွေ့ရပါလိမ့်မယ်เนาะဒီဘက်ကပုံမှာဆိုတော့ကျွန်တော်တို့ပုံဝါးဝါးကြီးပဲဖြစ်နေတယ်သူ့ရဲ့ပုံဆိုင်လေးကလည်းအရန်ကုန်မှာကျွန်တော်တို့တေးသေးလေးပဲကျွန်တော်တို့ရှိလိမ့်မယ်ဒီပုံလေးကเนาะဒါပေမဲ့ဒီဘက်မှာကျွန်တော်တို့ပြင်လိုက်တဲ့အခါမှာပုံရဲ့ site ကလည်းကြီးလာတယ်သူရဲ့ resolution ကလည်းကျွန်တော်တို့အရင်အကောင်းလာတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီပုံလေးကိုကျွန်တော်ကြိုက်နှစ်သက်မှုရှိတဲ့အတွက်အခုဒီမှာ download ဆိုတာလေးကိုကျွန်တော်တို့နှိပ်ပြီးတော့မှ download ဆွဲလိုက်ပါမယ်အဲ့တော့အခုဒီမှာကျွန်တော် download ဆိုတာလေးကိုနှိပ်လိုက်တယ်ပြီးရင်တော့ဒီပုံလေးပေါ်မှာကျွန်တော်တို့က right click နှိပ်လိုက်ပါမယ် save image as ဆိုတာလေးကိုကျွန်တော်တို့နှိပ်ပြီးတော့မှကိုယ့်ရဲ့ computer ထဲမှာကိုသိမ်းကျင်တဲ့နေရာလေးမှာကျွန်တော်တို့သွားပြီးတော့သိမ်းလို့ရတယ် desktop ပေါ်မှာတင်လိုက်မယ်အခုဒီမှာ output.png ဆိုတဲ့ png file လေးနဲ့ပဲတင်လိုက်ပါမယ် save ဆိုပြီးတော့နှိပ်လိုက်လို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့ပုံလေးကဒီသိမ်းပြီးသားလေးလည်းဖြစ်သွားပြီအဲ့တော့အဲ့ဒီပုံလေးကိုကျွန်တော်တို့ပြန်ပြီးတော့ဖွဲ့ကြည့်လိုက်မယ်ဒီမှာကျွန်တော်တို့ output.png ဆိုတဲ့ file လေးဖြစ်ပါတယ်ကျွန်တော်ပုံလေးနှစ်ပုံကိုရှင်းပြီးတော့ပြပေးမယ်နော်အဲ့တော့အခုဒီမှာအခုဒီပုံလေးကကျွန်တော်တို့ပြန်ပြီးတော့ပြုပြင်ပြောင်းလဲထားတဲ့ပုံလေးသူ့ရဲ့ resolution လေးကတော်တော်လေးကျွန်တော်တို့ကောင်းပါတယ်เนาะဒီပုံလေးကကျွန်တော်တို့ပြုပြင်ပြောင်းလဲထားတဲ့ပုံလေးပြီးရင်နောက်ထပ်အစောနောက်ကကျွန်တော်တို့မပြင်ရသေးတဲ့ပုံလေးကိုကျွန်တော်တစ်ချက်ကြည့်ကြည့်လိုက်မယ်အဲ့တော့ data ဒီထဲကနေပြီးတော့ design ပူထဲမှာကျွန်တော်တင်ထားမယ် Photoshop lesson ဆိုတဲ့ထဲမှာဒီထဲမှာပေါ့เนาะအဲ့တော့အခုဒီပုံလေးကကျွန်တော်တို့ဒီမှာဒါလေးကမပြုပြင်ရသေးတဲ့ပုံလေးအဲ့တော့သူ့ရဲ့ပုံလေးကိုကျွန်တော်ကလစ်တစ်ချက်နှိပ်ကြည့်မယ်ပုံလေးကကျွန်တော်တို့ site ကလည်းအရန်သေးတယ်ပြီးရင်ကျွန်တော်တို့မြင်ကွင်းဆွဲကြည့်လိုက်မယ်ဆိုရင်ပုံကကျွန်တော်တို့အရန်ဝါးနေတာကိုတွေ့ရပါလိမ့်မယ်အခုဒီမှာဆိုပုံကြီးကလုံးလုံးကျွန်တော်တို့ဝါးနေတဲ့ပုံကြီးပေါ့နော်အဲ့တော့ဒီဘက်ဘေးကပုံလေးမှာကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်ဒီပုံလေးကကျွန်တော်တို့ပြပြင်ထားတဲ့ပုံလေးဖြစ်မယ်ဒီပုံလေးသူ့ကိုကျွန်တော်တို့ဆွဲကြည့်လိုက်မယ်ထဲတလောက်ကျွန်တော်တို့ဆွဲကြည့်လို့ရတယ်လုံးဝကျွန်တော်တို့ကပုံလေးကကြည်လင်ပြတ်သားမှုအားကောင်းနေတာလေးကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါကြောင့်ကျွန်တော်တို့ဒီ website လေးကအရင်အသုံးဝင်လောက်မယ်လို့ထင်တဲ့အတွက်ကျွန်တော်ကပြန်လည်မျှဝေပေးရခြင်းဖြစ်ပါတယ်အားလုံးအတွက်လည်းအရင်အကျိုးရှိလောက်မယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့ဒီ website လေးတွေဝင်ပြီးတော့မှောင်ဝါးနေတဲ့ပုံလေးကိုပြန်လည်ပြုပြင်ကြည့်လို့ရပါတယ်အကယ်၍ကိုယ်တိုင်ပြုပြင်ကြည့်တဲ့အခါမှာကျွန်တော်တို့အခက်အခဲလေးတွေရှိတယ်မလုပ်တတ်တဲ့နေရာလေးတွေရှိတယ်ဆိုတော့လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်ပြုလုပ်ပြီးသွားပြီကိုလည်းအမှန်တကယ်ဒီ website လေးတွေကိုဝင်ပြီးတော့မှမှောင်ဝါးနေတဲ့ပုံလေးတွေကိုအခုလိုမျိုးကျွန်တော်တို့ကြည်လင်ပြတ်သားမှု
အားကောင်းတဲ့ကျွန်တော်တို့ပုံလေးတွေအနေနဲ့ပြန်လည်ပြုပြင်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ D1 10ဆိုပြီးတော့မှကြီးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ